ลูไม้โซเลช่างด้วยเลยมามีเวเนกินเอานี่ปัญญาชีโกเฉยด้วยลูมีเวสิกันนี่อยู่สิต้องมายรณามีบาญาเนเสียตมาโกปูโซเลฉันตาโกเปสะสันยิเหมยด้วยตองเจบิเอรามาพุทธวาระกะปะมิงคลาฤကုသိုလ်ပညာဥစ္စာရဖို့တင်ရာရီတအမြင်နေရှေးကတင်ကြိုးပြုခဲ့ဘူးဒီကောင်းမှုအထူးရှိပါစေမိမိကိုယ်ကိုကောင်းအောင်ထိန်လို့မသိစေနဲ့ဆောင်းတည်လေဥစ္စာကိုပြေးနေတိုင်းရမျောသွေးသုံးချက်ပြီအေဒါမဗုဒ္ဓဝါရကပမင်္ဂလာတွင်တကောင်းတရာဟုသမျှကိုကြားမြင်သူသားရှိပါစေအိုအိမ်ဒီထောင်းဝန်းစားရေးနဲ့အတန်မွေးဖို့တတ်တင်လေလူနှင့်ဆိုင်ရာခြင်းဝင်များကိုကောင်းစွာတင်ကြားနားလဲစေမန်ကန်ရင်ချီချူတာဤဆိုရည်တပါစေအေရာမဗုဒ္ဓဝါရကပမင်္ဂလာတွင်မြေမှုရွှေတောင်မိပါကျွေးကိုကောင်းစွာဆက်ပြီးဝိကျေကျေကျွေးတိချကားတာနေများကိုမြောက်စားချီးမြှင့်ဝတ်ကုံစေအလောက်တော်ဝင်မလေဟင်းနဲ့အပြေကင်းအောင်လှုပ်ပါလေစီစိန်ကိုပြည့်ပြူစု၏မျော်တွေးသုံးချက်ပင်အေရာမဗုဒ္ဓဝါရကပမင်္ဂလာတွင်တုံးတန်စေတနာပြုစင်လန်းလို့ပေကံဝေမြလူနိုင်စေကိုနှုတ်စိတ်ကြံမမိုင်းမနဲ့သူစရိုက်တရားကိုကျင့်မာလေဆွေမျိုးတွေကိုပြင်မထားနဲ့တင်ဟာတရားနဲ့ချီးမြှောက်လေတန်စင်ပြင်မျိုးလူလူကျိုးတဲ့ပူဆောင်ရွက်စေအေရာမဗုဒ္ဓဝါရကပမင်္ဂလာတွင်မကောင်းမှုတွေဟူသည်များကိုမတွေ့ခင်ကရှောင်ခြင်းလေးတွေ့ကြုံလာလေးမလွန်ကျူးနဲ့အထူးသဖြင့်ဆောင်စည်းနေအရက်သေးစားမတောင်စားနဲ့မှောင်မားတတ်တဲ့အရာပဲလောက်ကင်ပြောကြသတိထားတရားမမေ့စီအေရာမဗုဒ္ဓဝါရကပမင်္ဂလာတွင်အသက်ကောင်ဝါကိုထက်ကြီးကစီကခါစားယူသေးလေမာနတကွင်းကုန်းမကြွားနဲ့ကိုကိုနှိမ့်ချအမြဲနေလောဘအပိုးလိုမလိုက်နဲ့ကိုထိုက်တာနဲ့ကျေနဲ့လေကိုပေါ်ပြူဘူးသူကျေစုအထုတည်တစီကောင်းညိုစင်ပွားမြတ်တရားနာကြမပြတ်ပေအေရာမဗုဒ္ဓဝါရကပမင်္ဂလာတွင်ဝစားနေတိုင်းရခတ်သိန်းကိုစိတ်ကိုချုပ်ထိန်သီးခံလေကြိုးချောင်းပြညွန်ဆုံးမစကားပြောကြလာကနာလွယ်စေသူမျက်ပုတ်ကိုဟူသည်များမကြာခဏတွေ့ဆုံးလေတဘာဝတွေ့မှန်ကန်ရေးဆွေနွေတပ်ဆွေနွေမပြတ်ပေအဲရာမဗုဒ္ဓဝါရကပမင်္ဂလာတွင်လောကီအာယုံစိမ့်ရင်မှုလို့ပြောမကျူးနဲ့ချိုးချံလေးမြစ်တာပြမစိုးလက်ကိုင်းသုံးလို့သူမြဲကြွထုံယွမသွေးလေးပါတစ္စာဉာဏ်မြင်ကြည့်လို့အမှန်သိအောင်ကြိုးစားလေးဒုက္ခလွန်ကင်းနိဗ္ဗာန်ချင်းအလင်းပေါန့်နိုင်စေအေရာမဗုဒ္ဓဝါရကပမင်္ဂလာတွင်စိရဲ့ချမ်းသာတဘာဝတွေ့ကြုံနေကြလူတိုင်းပေကောင်းဆုံးနှစ်တန်းအစုံတွဲလို့တလှစီလက်အမြဲနေလောကရန်ကျုံမဖြုံနှံမမတုံစမ်းနဲ့စိတ်ခိုင်းစီတောကကိုထိန်ရမသိင်အင်းငင်ချန်သာနေအေရာမဗုဒ္ဓဝါရကပမင်္ဂလာတွင်38ပြာမင်္ဂလာကုံကိုလိုင်းနာကျင်သုံးပန်သူတွင်စီးပွားချမ်းသာကြသည်တို့လိုကောင်းကျိုးစီးပွင့်တဝေဝေဘေးကင်းရန်ကွာချစ်သူပေါ်လို့စေရောကိုရောချမ်းသာမလီပြောဆိုကြံစားဆောင်သည်မြအောင်ရမည်ကျင်းသည်အဲရာကြောင့်ဗညာစင်ကြမင်္ဂလာပန်းခိုင်တွင်